ရောင်းဝယ်လုပ်တဲ့နေစနစ်တွေတည်သွားပြီဆိုရင်ကျွန်တော်တို့ရောင်းဝယ် stock အချိန်မှာဆိုရင်ရောင်းဝယ်လုပ်တဲ့နေစနစ်ကို call option လို့ခေါ်ပါတယ် call option အပြင်ကျွန်တော်တို့ဘာရှိသလဲဆိုတော့ block trading block trading ဆိုတာကျွန်တော်တို့က share တွေကိုလက်ကားရောင်းဝယ်လုပ်တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ကသူ့ရဲ့တမချက်ကဘာလဲဆိုတော့အဆောင်ရေ1000အထက်အရောင်းဝယ်လုပ်တဲ့အော်ဒါရေးတက်ဖြစ်ပါတယ်အဆောင်ရေ1000နဲ့အထက်အရောင်းဝယ်လုပ်တော့မယ့်ဟဲ့ဆိုရင်ကျွန်တော်တို့ဒီဟောပေါ့ဒီ block trading နဲ့အရောင်းဝယ်လုပ်ရတာဖြစ်ပါတယ်သူကတော့သူ့ရဲ့အရောင်းဝယ်လုပ်တဲ့ကျွန်တော်တို့ trading hour ကတော့မနေ့9နာရီခွဲကနေပေါ့နေ့ကင်း10နာရီခွဲထိကျွန်တော်တို့ရောင်းဝယ်လုပ်လို့ရပါတယ်သူ price ရဲ့သူ့ရဲ့ price limit ကတော့ကျွန်တော်တို့ဒီနေ့ပေါ့ဈေးရဲ့နောက်ဆုံးပေါ့ဈေးရဲ့ plus or minus 5% မှာကျွန်တော်တို့အရောင်းဝယ်လုပ်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ကတော့ဒီ settlement ရောင်း stock အချိန်မှာကျွန်တော်တို့ကရောင်းဝယ်လုပ်တယ်ဒီနေ့ရောင်းလိုက်တယ်ဘယ်ချိန်မှပတ်စံရမလဲဒီနေ့ဝယ်လိုက်တယ်ဘယ်ချိန်ကျမှအခုလက်ထက်မှာ stock ရမလဲဆိုတာလေးကျွန်တော်သိဖို့လိုပါတယ်အဲ့တော့ကျွန်တော်တို့ stock အချိန်ရဲ့သဘောတရားရ T+3 settlement cycle ဖြစ်တဲ့အတွက်ဒီနေ့ရောင်းလိုက်တယ်ဆိုရင်နောက်3ရက်နေမှပတ်စံရမယ်ဒီနေ့ဝယ်လိုက်တယ်ဆိုရင်နောက်ထပ်3ရက်နေမှ stock ရဲ့ share ရမှာဖြစ်ပါတယ်ဒါပေမဲ့ထူးခြားချက်ကဘာရှိလဲဆိုတော့ကျွန်တော်တို့ဒီနေ့စနေနေ့မှာ trading လုပ်လိုက်တယ်ကျွန်တော်ရောင်းလိုက်တယ်ဒါနောက်3ရက်နေပတ်စံရမှာသိကြတယ်ဒါပေမဲ့တကယ်တကယ်ပတ်စံလိုချင်တဲ့ဟိဆိုတော့3ရက်ဆောင်ရတယ်ပေါ့တကယ်လို့ဒီရောင်းကိုရောင်းထားပြီးသားကိုရမယ်ပတ်စံလေးရတယ်ပေါ့7နိုင်မှပြန်ပြီးဝယ်မယ်ဟိဆိုရင်ဝယ်လို့ရတာဖြစ်ပါတယ်ဝယ်လို့ရပါတယ်ဒါကတော့ကျွန်တော်တို့ကတကယ်တကယ်ပတ်စံလိုချင်တဲ့ဆိုတော့3ရက်ဆောင်ရတယ်ပတ်စံမဆောင်မလိုချင်တော့ဘူးဒီနေ့ရောင်းပြီးသားရနိုင်မယ်ရလာမယ်ပတ်စံလေးရပဲပြန်ဝယ်လို့ရတဲ့အခြေအနေတွေရှိပါတယ်ဒါကျွန်တော်တို့ stock trading ရဲ့အကြောင်းသဘောတရားလေးဖြစ်ပါတယ်တကယ်တကယ်ရောင်းလိုက်တယ်ပတ်စံတကယ်လိုချင်တဲ့ဆိုရင်တော့3ရက်ဆောင်ရမှာဖြစ်ပါတယ်ဒါပေမဲ့ပြန်ဝယ်ချင်တဲ့ဟိဆိုရင်တော့ပတ်စံစောင့်ကြရမလို့ချက်ချင်းမှန်းဒီရမဲ့ပတ်စံနဲ့ဝယ်လို့ရတဲ့စီလေးရှိပါတယ်အဲ့လိုပဲကိုကဝယ်လိုက်တယ်ဝယ်လိုက်တော့ stock တွေက3ရက်နေမှရမယ်ဒါပေမဲ့ဈေးတက်သွားတယ်ပြန်ရောင်းချင်တယ်ဆိုရင်ပြန်ရောင်းလို့ရပါတယ်တကယ်တကယ် stock ကိုလိုချင်တဲ့ဆိုရင်တော့3ရက်စောင့်မှဖြစ်ပါတယ်တကယ်ပြန်ပြီးတော့ဝယ်ရောင်းလို့မယ်ဆိုရင်တော့စောင့်ကြရမလို့ဘူးပေါ့နော်ဒီဟာလေးကကျွန်တော်တို့ stock အချိန်မှာရောင်းဝယ်ပြုလုပ်တဲ့ပုံကားချက်လေးဖြစ်ပါတယ်အဲ့တော့ဝယ်တဲ့သူကလည်းသက်ဆိုင်ရာ security company မှာ security account ဖွင့်တယ်ကျောင်းတဲ့သူကလည်းသက်ဆိုင်ရာ security company မှာ security account ဖွင့်ထားရမှာဖြစ်ပါတယ်အဲ့တော့ security company ရနေပြီးတော့အယောင် order တွေဝယ် order တွေအားလုံးကို stock chain ကိုတင်ပြရပါတယ် stock chain ကအယောင်နဲ့ order နဲ့အယောင် order ရဲ့ဝယ် order ကိုကြည့်ပြီးတော့ခုနကကျွန်တော်ရှင်းပြခဲ့တဲ့အတိုင်းပဲအယောင်ဝယ်တွေအားလုံးဆောင်ရွက်ပေးတယ်ရောင်းဝယ်ပြီးသွားပြီဟဲ့ဆိုတာနဲ့ဝယ်တဲ့အတူတက် stock ရရမယ်ရောင်းတဲ့သူတက်ပတ်စံရရမယ်အဲ့ဒါကိုကျွန်တော်တို့က clear ရဲ့ statement လို့ခေါ်ပါတယ်အဲ့တော့ဒီဘက်ဆက်က buy side ကဆိုရင်ကျွန်တော်တို့ကသူကဝယ်တာဖြစ်တဲ့အတွက်သူ့လက်ထက်ကို stock ရဲ့ share ရောက်ကိုရောက်ရမယ်ဆဲဘက်ကကြည့်မှဆိုရင်သူ့လက်ထက်ကိုပတ်စံရောက်ကိုရောက်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီဟာလေးကိုကြည့်မှဆိုရင်ဘိုင်မဲ့မှာဆိုရင်ကျွန်တော်တို့က stock ကိုပေးတယ်ဆဲဘက်မှာဟဲ့ဆိုရင်ကျွန်တော်တို့ကပတ်စံကိုပေးဖို့အတွက်ကျွန်တော်တို့ ban ကို instruction ပေးလိုက်ပါတယ်ပေါ့နော်ဒါတော့ခုနက stock trading flow လေးကိုကျွန်တော်တို့ကပုံကတ်ချက်လေးနဲ့ပြတာဖြစ်ပါတယ်အဲ့တော့ security company A နဲ့ security company B ပေါ့အဲ participant A ဆိုတော့ကျွန်တော်တို့ security company A ကဝယ်တယ်security company B ကရောင်းတယ်ပေါ့ဝယ် order နဲ့ရောင်း order နဲ့ကိုကျွန်တော်ရောင်းရ stock chain ကို order တင်လိုက်တယ်ရောင်းဝယ်ဖြစ်သွားတယ်ဖြစ်သွားပြီဆိုရင်ကျွန်တော်တို့က security company A က buyer ဖြစ်တဲ့အတွက်သူ့လက်ထက်ကိုကျွန်တော်တို့က stock ပေးရမယ် security company B က seller ဖြစ်တဲ့အတွက်သူ့လက်ထက်ကိုကျွန်တော်ပတ်စံပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က stock အတွက်ဆိုရင် security company B ထဲကနေပေါ့နှုတ်ပြီးတော့ security company A ထဲကို stock ကပြောင်းရွှေ့ပြီးထည့်ပေးရပါတယ်အဲ့လိုပဲ stockရောင်းလိုက်တဲ့ security company B အတွက်ဆိုရင်ကျွန်တော်တို့က A ဆိုတဲ့ security company A ဆိုတဲ့ကျွန်တော်တို့ account ငွေစင်းထဲကနေပေါ့ပတ်စံကိုနှုတ်ပြီးတော့ security company B ဆိုတဲ့စင်းထဲကိုကျွန်တော်တို့ပတ်စံထည့်ပေးရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကဒီဟာမှာဆိုရင်ကျွန်တော်တို့က instruction က stock နဲ့ cash ကိုတန်တူထုတ်ပါတယ်အဲ့တော့တခုထူးခြားလာပါလဲဆိုတော့ဒီ stock အချိန်မှာ trading လုပ်တာဖြစ်တဲ့အတွက်ရောင်းလိုက်ပြီးတော့ပတ်စံမရဘူးဆိုတာမရှိစေရဘူးအဲ့လိုပဲဝင်လိုက်ပြီးတော့ stock မရဘူးဆိုတာမရှိစေရဘူးအားလုံး guarantee ပေါ့ကျွန်တော်တို့က CCP central counter party နေနဲ့ကျွန်တော်တို့ stock chain ကယူပြီးတော့အမှန်ကန်တဲ့ဆောင်ရည်နေတာဖြစ်ပါတယ်။ဒါနောက်တစ်ခုကကျွန်တော်တို့ stock index လေးပါ။ဒါကတော့ကျွန်တော်တို့ stock exchange နဲ့ exchange နိုင်မှာဆိုရင် index ကရှိပါတယ်။ကျွန်တော်တို့အမေရိကန်မှာဆိုရင် Dow Jones Industrial Average ဆိုတဲ့index ရှိပါတယ်။ပြီးရင်ဂျပန်မှာဆိုရင် Nikkei 225ဆိုတဲ့ stock index တွေရှိတယ်။ Nasdaq New Nasdaq ဆိုတော့ကျွန်တော်တို့New York Stock Exchange မှာဆိုရင်လည်းသူနဲ့သက်ဆိုင်တဲ့ index တွေရှိပါတယ်။ STI index, SCD index ပေါ့။အဲ့လိုပဲကျွန်တော်တို့ကျွန်တော် stock အချိန်မှာဆိုရင်မြန်ပစ်ဆိုတဲ့မြန်မာ stock price index ဆိုတာလည်းကျွန်တော်တို့ဖန်တီးထားတာပါအဲ့တော့ဒီကျွန်တော်တို့မြန်ပစ်ရဲ့ index ကတော့ base point ကတော့ကျွန်တော်တို့1000ဖြစ်သတ်မှတ်ထားတာဖြစ်ပါတယ်အဲ့မှာဆိုရင်ကျွန်တော်တို့ index ကိုဘယ်လိုတွက်တယ်ဆိုတော့ကျွန်တော်တို့ current market value ကိုကျွန်တော်တို့ base market value နဲ့စားပြီးတော့
ခုနကျွန်တော်တို့တင်ပြခဲ့တဲ့အတိုင်းပဲ base point နဲ့မြောက်တာဖြစ်ပါတယ်ဒါတော့ကျွန်တော်တို့ index 120သဘောတရားလေးဖြစ်ပါတယ်ဒီမှာဆိုကျွန်တော် formula နဲ့မှာဆိုရင်ကျွန်တော်တို့အားလုံးက market value ကဆိုရင်ကျွန်တော် up to date က29မေလလောက်ကကျွန်တော်တို့တွက်ချက်ထားတဲ့အတိုင်းပါပဲအဲစုစုပေါင်းတန်ဖိုးလေးအောက်မှာကျွန်တော်တို့မြန်မာကြက်ငွေနဲ့ဖော်ပြထားတာရှိပါတယ်ဒါကျွန်တော်တို့မြန်မာ base ကိုတွက်ပြထားတာလေးဖြစ်ပါတယ်ကျွန်တော်နေတော့ဒီလောက်ပါပဲ